ခုနှစ်သားမီးအားလုံးတို့ရဲ့အကျိုးစီးပွားကိုကြည့်ကြည့်ပြီးတော့ဒီနေ့ညလိုက်အစီအစဉ်မှာလာပြီနေမှာလှူဒါန်းရမယ်ကုသိုလ်တော်တွေအကြောင်းနဲ့လာရောင်လုံတဲ့ရေစင်ရေကျန်းအစီအစဉ်တော်ဆောင်ရွက်ပုံဆောင်ရွက်နည်းတကူကြီးမားတဲ့ပင်လယ်ရေအကြောင်းကိုဒီနေ့ညစကားလက်ဆောင်တွေပြောပြခြင်းပါတယ်တော်တော်များများကလည်းနည်းပညာတွေထွန်းလာတဲ့အခါရောက်တော့အရင်တော့ဂမ္မီယပညာရပ်တွေကိုအလွယ်တကူ Google မှာ Internet မှာ Facebook မှာ Telegram မှာစသည်အားဖြင့်လေ့လာရှိဖို့အတွက်အလွန်လွယ်ကူသွားတယ်။တခုကိုအကြောင်းသိကျင်တယ်လို့ကြောက်ရဲလိုက်တာပဲ God of what အပြီးသွားဘာပဲပေါ့နော်။အရင်လိုဆရာသား Channel လို့အာကျန်ကိုကျန်ကားတွေလို့ဆိုရတဲ့ပညာရပ်တွေဟာအလွယ်တကူပြန့်နှံ့လာတဲ့ကဘာကြီးဟာရွာကြီးတွေဟာဆိုတဲ့စကားတိုင်းအချင်းနေခစ်တခုကိုရောက်လာပြီပေါ့နော်အဲ့တော့အခုညပြောပြမယ့်အစီအစဉ်တွေကအမှန်တကယ်ဆိုရင်တော့ရှေ့ဆရာကြီးတွေကတူဝက်ပြီးတော့အသုံးပြုသွားတဲ့အစီအစဉ်ကြီးတွေပါပဲတူဝက်ပြီးသုံးသွားနည်းကြီးပေါ့နော်ဒါကြောင့်ကျွန်တော်လဲဒီလိုမျိုးခုနှစ်သားမီးကိုပြောတဲ့မပြောတဲ့စဉ်းစားနေတဲ့အချိန်မှာအော်သူများရင်လည်းဒီလိုပြောပြထားတာပဲတခြားပုဂ္ဂိုလ်တွေလည်းဒီလိုပြောပြထားတာပဲကိုယ်လည်းကိုယ်ပြည်သက်ကိုဒီအကြောင်းအရာတွေပြောပြတဲ့နဲ့လို့ဆုံးဖြတ်ပြီးတော့ဒီနေ့ပြောပြပြတာပါမှန်တကယ်တော့နှစ်ပေါင်းများစွာဒီအကြောင်းအရာတွေအားလုံးကိုသိခဲ့တယ်ဆောင်ရွက်ခဲ့တယ်အလွန်အကျိုးထူးတယ်ဆိုတာတွေ့ဖူးပြီးသားပါကြုံမှုပြီးသားပါအစွမ်းထက်ပြီးသားပါအကျိုးထူးပြီးသားပါအဲ့တော့ဒီနေ့ညမှာတော့ကျွန်တော်မိတ်ဆွေတွေအားလုံးမနက်ဖြန်တပေါင်းလားပြည့်ဓာတ်ပေါင်းလားပြည့်ညချမ်းမင်္ဂလာအခါသမယမှာအလွန်အကျိုးထူးစေတဲ့လာရောင်လုံတဲ့ရေစင်တော်အစီရင်စီရင်လေးကိုဒီနေ့ညပြောပြပေးသွားမှာဖြစ်ပါတယ်။အဲ့တော့လာရောင်ခံတယ်လို့လာရောင်လုံတယ်ဆိုတဲ့စကားဟာဂမ္မီယကိုစိတ်ဝင်စားကြတဲ့ဂမ္မီယပညာကိုလေ့လာကြတဲ့လိုက်စားကြတဲ့ဂမ္မီယပညာနဲ့မစိမ့်ကြတဲ့သူတွေဆိုရင်ကြာပူနာဝါရှိပြီသားသို့မဟုတ်တချို့သူဆောင်ရွက်ဖူးခဲ့တာတောင်မှရှိနိုင်ပါတယ်။အဲ့တော့ဗာလဲဆိုတော့အဘမင်းသင်္ခါရဲ့မနှုတ်စာရီဆိုတဲ့ဝိတုထဲမှာမနှုတ်စာရီမင်းသမီးလေးဟာလပညာမှာလရောင်လုံတဲ့အကြောင်းအရာကိုအဘဟာနှစ်ပေါင်းများစွာကတည်းကဝိတုဇလန်ထဲမှာထည့်ပြီးတော့ဂမ္မီယပညာရည်ကြီးတစ်ခုကိုမိမောင်းထိုးပြထားတယ်။အဲ့တော့လရောင်ဟာဘလို့စွားရီရှိလဲ။လရောင်ဘာလို့လုံလဲ။လရောင်ခံတဲ့ရည်လရောင်ခံတဲ့အစီရင်တွေဘာလို့လုံကြလဲဆိုတော့စကြာဝဠာကြီးထဲမှာကဘာဂျုံနဲ့အနည်းဆုံးဖြစ်တဲ့ကဘာဘူပတ်နေတဲ့လဟာအလွန်ထူးခြားတဲ့စွာလေးရှိအထူးအဖြစ်တော့နေတဲ့လတ်တဲ့ဆိုတဲ့စကြာဝဠာဓာတ်တစ်ခုထဲမှာလတ်တဲ့ဟာတဏိတဖုံလောကကြီးကိုအကျိုးအထူးပြုထားတဲ့အထက်မှာပါတယ်။ဒါကြောင့်လဲစကားတွေမှာအလွန်စမ်းကြတဲ့စကားတွေပါပါတယ်။နေနဲ့လနဲ့နှစ်ပါးဆိုင်တရားကိုယ်တိုင်မပါစေသား။အာနေတဲ့အလင်းနိုင်လာတဲ့အလင်းနိုင်နေတတ်စီလာတတ်စီစီမီထွန်းတာတွေအစီရင်လောက်တာတွေနောက်ဆုံးပိတ်နေလာပရိသတိကျွန်တော်တို့စီရင်ပြီးတော့ပရိစိတ်ခဲ့တာတွေအကြောင်းအရာတွေအများကြီးရှိတာပေါ့နော်အခုဒီနေ့ညတော့လာမင်းရဲ့စွဲငင်အားလာမင်းရဲ့တကူသိတိလာရောင်ရဲ့စွမ်းပကားတွေကိုကျွန်တော်ဒီနေ့ညအနည်းငယ်အချင်းချုပ်ပြီးပြောပြပေးမယ်ပေါ့နော်လာရောင်ဟာလာရောင်ဟာလာပြင်းလေးဟာလာရဲ့ဆွဲငင်အားတွေဟာကဘာပေါ်ကိုကြီးစွာရှိတယ်။လာရဲ့ဆွဲငင်အားတွေဟာကဘာပေါ်ကိုကြီးစွာရှိတယ်။အဲ့လိုဆွဲငင်လိုက်တဲ့အတွက်ပင်လယ်ရေတွေဟာမို့မောက်ပြီးတော့ကြွတက်လာတယ်။အဲကြောင့်လာပြင်းလေးတွေကြာရင်ပင်လယ်ရေတွေမို့မောက်ပြီးတော့ဒီရင်တက်တယ်ဆိုတော့အကြောင်းအရာကျွန်တော်တို့ပင်လယ်ကမ်းခြေတွေမှာနေကြတဲ့သူတွေတော်တော်များများနဖူးတွေဒူးတွေသိထားပြီးတော့သိပ္ပံပညာရဲ့အထက်မှာအသည့်အမှတ်ပြုထားတဲ့အကြောင်းတစ်ခုပဲပေါ့နော်။ဒါကြောင့်မို့လာရင်ဆွဲငင်အားဟာပင်လယ်ရေတွေကြွလာတဲ့အထိဆွဲငင်အားရှိတယ်။အဲ့တော့နံပါတ်၁ချက်ပြောချင်တာကလာရောင်ဟာစကြာဝဠာထဲမှာဆွဲငင်နိုင်တဲ့ပါဝါဆွမ်းအားရှိတယ်။ဒါကြောင့်လာရောင်ဟာဆွဲငင်ဖို့လို့အတွက်အရေးကြီးတယ်။ဆွဲငင်တဲ့ဓာတ်အရေးကြီးတယ်ပေါ့နော်ရှိတယ်။အဲ့တော့လာရောင်လှုံနေဆိုတာလာရောင်ကမိမိရဲ့ခန္ဓာကိုယ်ပေါ်ရောက်ပြီးတော့မိမိကိုယ်ထဲမှာလာရောင်ရဲ့တကုတ်အဋ္ဌိပံရောက်ပြီးတော့ကိုယ်ကစွန့်ငင်တာဥပမာပေါ့
မင်းသားတွေမင်းသမီးတွေလူအများနဲ့ပတ်သက်ရတဲ့သူတွေနောက်တစ်ခါပေါ့နော်ဟိုအများကိုခေါင်းဆောင်ရတဲ့သူတွေဆိုရင်လရောင်ရဲ့ပါဝါမျိုးလိုအပ်တယ်။ဘာကြောင့်လဲဆိုတော့စွဲငင်အားပေါ့လူတွေကိုစွဲငင်နိုင်တဲ့အားလူတွေကိုစည်းရုံးနိုင်တဲ့အားလူတွေကိုထိန်းချုပ်နိုင်တဲ့အားအဲ့ဒါကလရောင်တဲ့မှာရှိတယ်။အဲကြောင့်မလို့လရောင်လုပ်နေဆိုတာလူများလူအများဒါသိထားတဲ့ဆောင်ရွက်တဲ့ဟာရှိတယ်။မြန်မာအနုပညာရှင်ကဘာအနုပညာရှင်ရုပ်ရှင်သုံးဆောင်တဲ့အစိုးရတွေစာရေးဆရာတွေဂီတသမားတွေပြဇာသမားတွေမင်းသားတွေမင်းသမီးတွေလူရှင်တော်တွေစသဖြင့်အပြင်လူအများကိုစွန့်ငင်ပြီးတော့ဖျော်ဖြေရတဲ့သူတော်တော်များများမှာငကိုဗီဇရဲ့လရဲ့စွန့်ငင်ရပါဝါတက်လဲဟိုမှာပြင်းထန်နေတာရှိတယ်လို့တော်တော်များများကလည်းလရောင်ခံပြီးတော့လရောင်လုံပြီးတော့ကြင်ကြံအားထုတ်တာတွေရှိတယ်။ဒါပေမဲ့ဒီကိစ္စဟာအများသူငါသိအောင်ထုတ်ပေါ်ပြီးပြောလို့တော့အလွန်ခက်ခဲတဲ့ကိစ္စဖြစ်တဲ့အတွက်တော်တော်များများကဒီလက်ရောင်ခန္ဓာလက်ရောင်လုံတဲ့ကိစ္စကိုအကျယ်တဝင်းပြောပြနေမရှိဘူး။ဒါပေမဲ့လွန်ခဲ့တဲ့နှစ်အနည်းငယ်အတွင်းမှာတော့အင်တာဗျူးတစ်ခုမှာတရုတ်ဆောင်မော်ဒယ်မင်းသမီးရှင်ယွန်းမြတ်ဆိုတဲ့မင်းသမီးတယောက်ကတော့သူလက်ရောင်လုံတဲ့အကြောင်းကိုရွယ်ရွှမ်းပတ်ရွှမ်းပြောသွားပြီးတော့ဒီကမ္ဘာရဲ့ပညာရဟအနုပညာလောကသားတွေထဲမှာလည်းစိတ်ဝင်နေတယ်ဆိုတဲ့အကြောင်းကိုပြောပြပါတယ်။အဲ့တော့ကျွန်တော်ဗီရင်စရာဆက်ဖြစ်တဲ့အချိန်မှာငယ်သေးတဲ့အချိန်ပေါ့နော်အသက်30ဝန်းကျင်အချိန်မှာလိုက်အောင်လုံတော့စကြနာနာတစ်ချိန်အောင်မြင်စွာဆောင်ရွက်ဖို့တယ်အဲ့တော့လိုက်အောင်လုံနေဆိုတာလာပြင်းညသကောင်ရံနေပြီးတော့အာယုံတက်ချိန်ရောက်ခါနေ့အထိ၄နာရီကြာလိုက်အောင်အောင်မှာကိုလုံးဒီလိုက်အောင်အောင်မှာနေလိုက်တာပါပဲပေါ့အဲ့ဒီအချိန်မှာကျွန်တော်တို့ကရုပ်ဖတ်တာတွေကြင်ကြံတာတွေအာထုတ်တာတွေလာရောင်ရဲ့တဘိုးသိတိကိုခန္ဓာနဲ့ရောက်သွားအောင်အာယုံပြုတာတွေကိုခန္ဓာမှာရှိတဲ့ chakra တွေအလုံးနိုးအောင်ကြိုးစားတာတွေဆိုတဲ့အကြောင်းမျိုးစုံရှိတဲ့ကြင်ကြံအာထုတ်မှုတစ်ခုကိုကျင့်ကြံလိုက်တာအဲ့လိုကြင်ကြံလိုက်တဲ့အခါမှာလာရောင်ရဲ့ဆွဲရတဲ့ကိုယ်စီမှာရှိသွားပြီးတဲ့အခါမှာဘင်းရင်ဟောပြောတဲ့အခါမှာသူများနဲ့မတူတဲ့စွမ်းအားပါဝါသူများနဲ့မတူတဲ့အလင်းဓာတ်သူများနဲ့မတူတဲ့စွမ်းငင်တဲ့ဓာတ်တခုခုမကျင်တတ်နေတဲ့ဧည့်သည်ဆိုရင်အာဒီလိုလေးပြဒါပါပဲလို့ပြောလိုက်ရင်တစ်ဖက်ကကျင်တတ်သွားတာမျိုးအဲတစ်ဖက်လူနဲ့ဆက်ဆံတဲ့အခါမှာလရောင်ရဲ့စွန့်ငင်ရပါဝါလေးတခုရှိနာဖြစ်တဲ့အတွက်ခြေတလန်းသားနေတာမျိုးအခွင့်ပြုရတယ်အဲ့တော့ဒီအကြောင်းအရာနဲ့ဆရာသမားကြီးတော်တော်များများကလည်းဟိုအာကျန်းတစုဘေးတစ်ဖက်နဲ့ကိုပဲအစင်းလမ်းညွှန်သွားခဲ့တာရှိတယ်အဓိကပြောချင်တာကတော့လရောင်မှာစွန့်ငင်ရရှိတယ်အဲ့တော့တို့ကွာမင်းဟိုခုကမှမင်းကလည်းပဲငါတို့အသက်တွေလည်းကြီးပြီအဖိုးကြီးဖွားကြီးလည်းဖြစ်ပြီနော်ဒါမှမဟုတ်ကလေးဆိုတဲ့ဟာခင်ဗျာဗျာဝီလက်စလင်းနဲ့နော်လိုင်းအောင်လှုံ့ဖို့လို့အတွက်ဒါကြီးလုပ်ဖို့လို့တော့မလွယ်ဘူးလေဒါလုပ်ဖို့ပေါ့နော်တကယ်လည်းမလွယ်ဘူးနေရာထိုင်ခင်းနေစီစဉ်ရမယ်ကျွတ်တင်ပြင်ဆင်ရမယ်ဆရာခန့်ပြောတာမနေ့ဖန်မဲ့လာပြည်ညာရောက်ပြီနေ့ညကြမှာကတ်ပြီးတော့ဟာဒါနေရာထိုင်ခင်းရှောင်းကစီစဉ်ကဘယ်လွယ်မလဲပေါ့နော်ဆိုတဲ့ခါကြတော့အဲ့ဒီလိုမျိုးလက်ရောင်ရဲ့စွမ်းအားကိုရစေနိုင်တဲ့လက်ရောင်လုံတဲ့ရည်စင်လုံးကြီးကိုဒီနေ့ညပြောပြပေးမယ်။ကျွန်တော်ပြောချင်တဲ့အကြောင်းအရာကလက်ရောင်နဲ့စည်းရင်းထားတဲ့ရည်စင်တော်အကြောင်းကိုပြောချင်တာ။လက်ရောင်လုံတဲ့ကိစ္စဟာလူအများသိပြီးသားကျန်းစုစုရှိပြီးသားအဘာမင်းတင်ကကိုယ်တိုင်မနှုတ်ဆိုင်ဝိတုထံမှာရည်ပြီးသားဖြစ်တဲ့ကိစ္စဖြစ်တဲ့အတွက်လူများတော့ဒီကိစ္စကိုကျန်းကျန်းတဝင်ရှိပြီးသားဖြစ်မယ်။အခုလက်ရောင်ခံတဲ့ရည်စင်လေးဆောင်ရွက်ဖို့အတွက်ကတော့ပြည်သက်ဒီအားလုံးလိုက်နာဆောင်ရွက်ပြီးတော့အကျိုးထူးနိုင်မှာဖြစ်တဲ့အတွက်ဆောင်ရွက်ပေးတာအကယ်၍မလုံနိုင်ကြောင်းကွာမင်းဥစ္စာကလာပြည်နေညသကောင်သလွဲကြီးမှာတော်တော်ခက်ခဲလို့ရတဲ့ကိစ္စပဲဆိုရင်တော့ကျွန်တော်စီကိုဘေးရင်လာရောက်မင်းများနဲ့ဒူတိုင်းကိုကျွန်တော်လက်ဆောင်ပေးနိုင်ဖို့အတွက်စီစဉ်ပြီးတော့ကျွန်တော်လက်ရောက်ခံထားတဲ့ရည်စင်တော်အစီအစဉ်လေးကိုဆောင်ရွက်မှာဖြစ်တယ်နော်အဲ့တော့တကူစားနောက်မလဲတို့ရတဖွဲ့အစည်းစာလေးတမိသားစုစာတရွှေတမျိုးစာလေးလက်ရောက်ခံမယ်ဆိုတော့နံပါတ်1အခုလိုမျိုး family တလုံးလုံးမယ် family တလုံးလုံးမယ်နော်လာအောင်ခံတော့ရည်စင်တော်လုပ်ဖို့အတွက်နံပါတ်1 family လုံးမယ်အာမနေ့ဖာမယ်လို့ရတော့မှအဲ့ family ကတို့ကဘယ်နှလိုက်ရှာမှလဲဆိုရင်ကျွန်တော်တို့ overdine plane လို့မျိုးဟောင်း plane အခုနေချွတ်ပလိုက် plane အဖြူတန်းအကြည်တန်းဖြစ်သွားတယ်အဝကျယ် plane တလုံးပေါ့နော်အဝကျယ် plane တလုံးရပြီဆိုရင်ကျွန်တော်တို့လာအောင်ခံတဲ့ရည်စင်တော်အစီရင်လုပ်ဖို့အတွက်နံပါတ်1ပစ္စည်းရပြီညရပြီနော်နံပါတ်2ကဒီ plane ပေါ့ဒီ family ကိုတန်းရှင်းရလို့ဖို့လို့တော့ကတော့စားရင်နဲ့စားရင်တွင်နဲ့စီးရမှာဖြစ်တယ်အဲ့တော့ရင်တွင်ခန်းတွင်လေးတဲ့ကိုရင်တွင်ခန်းတွင်လေးတဲ့ပေါ့နော်တကယ်တမ်းချက်ချက်နဲ့သေးချာချာလုပ်ချင်တယ်ဆိုရင်တော့
မနေ့ပံတနေ့လုံးနေပူတဲ့နေရာမှာရေပုံးတစ်ပုံးချတာပြီးတော့ရေကိုနွေးတော့နေခံရအောင်အဲ့ဒါတော့နေတဲ့ခံရတဲ့ရေပေါ့နော်ကျွန်တော်တို့ကလာတဲ့ခံမဲ့ပစ္စည်းကိုနေတဲ့ခံရတဲ့ရေနဲ့ဆေးမှာအဲ့တော့တနေ့လုံးနွေးနေတဲ့ရေတွေကိုစားလိုက်ထည့်ပြီးခေါက်လိုက်မယ်ဟာနေမှုမလန်းနိုင်ဘူးတို့ကတိုက်ခတ်နေနေတာဆိုတော့နော်9မိနစ်အိုးလေးနဲ့ပေါ့နော်9မိနစ်အိုးလေးနဲ့ဒီနွေးနေကြုံမယ်စားထည့်မယ်စားတစ်စုံလားတစ်မုံလားလက်တစ်စုံလားတင့်တုံလားခရီးပေါ့စားလိုက်ထည့်ပြီးပြောလိုက်မယ်စားငံရည်ဟာပင်လယ်ရည်တက်ဖြစ်သွားပြီเนาะပင်လယ်ရည်ဟာလာရောင်ဆွဲငင်ဖို့အတွက်ဓာတ်အပြည့်အဝဆုံးရှိတယ်အဲ့တော့ကိုကလာရောင်ခံမဲ့ပလင်းလေးကိုပင်လယ်ရည်နဲ့စေးမယ်စားရည်နဲ့စေးမယ်စေးပြီးသွားရင်အဲ့ဒါကိုအဝတ်ချောချောကလေးနဲ့သုံးမယ်ပေါ့အဝတ်ချောချောနဲ့သုံးမယ်ဒီဖန်ပလင်းလေးဟာတနာကြည်သွားပြီတာမန်မဟုတ်တော့ဘူးတာမန်မဟုတ်တော့ဘူးစားရည်နဲ့စေးပြီးသားဖြစ်သွားတယ်အဝတ်ချောချောနဲ့သုံးမယ်ပြီးသွားရင်စားရည်ကျူထားတဲ့အငွေထွက်တဲ့အငွေလေးတွေနဲ့အငွေဟပ်မယ်ဒါဆိုရင်ပလင်းလေးတန်းရှင်းလေးလုပ်ပေးပြီးသွားပြီเนาะပလင်းတန်းရှင်းပြီးသွားပြီအဲ့တော့လမ်းရောင်ခံမဲ့အချိန်ရောက်တဲ့အခါမှာကျွန်တော်တို့အမွှေးတိုင်းအမွှေးတိုင်းကိုနိုင်ငံသားအမွှေးတိုင်းဟိုနိုင်ငံသားအမွှေးတိုင်းဆိုတာလေကျွန်တော်တို့ကဟိုခေါင်းစဉ်တက်လိုက်တာပါအမှန်တကယ်ကတော့အမွှေးတိုင်းလေးတွေဟာဟိုအနံ့တကယ်မွှေးပြီးတော့တကယ်ကိုเนาะဟိုစန္ဒဟုလိုလိုမျိုးနောက်တစ်ခါကျွန်တော်ဒါကြောင့်ဒီတစိအမွှေးတိုင်းလေးဆိုအလွန်သဘောကျပါတယ်ဒီမွှေးတိုင်းလေးဆိုเนาะအလွန်မွှေးတယ်အဲ့အမွှေးတိုင်လေးကိုအနည်းဆုံး3တိုင်အများဆုံး9တိုင်ပေါ့အဲ့အမွှေးတိုင်လေးကိုမိထွန်းလိုက်မယ်ခုနပလင်းလေးကနော်ဟိုစားရည်နဲ့ဆင်းပြီးသွားပြီအဝတ်နဲ့တုတ်ပြီးသွားပြီစားရည်ငွေလည်းခံပြီးသွားပြီအဲ့ဒီမှာအမွှေးတိုင်ကျန်ပြီးသွားရင်ဒီထက်ကိုထည့်ပြီးတော့ကျွန်တော်အမွှေးတိုင်အငွေလေးတွေကျမထည့်ထည့်ပလင်းထဲမှာဆင်းမယ်အမွှေးတိုင်ငွေလေးထည့်ဆင်းမယ်နော်ပလင်းပေးတွေရောအမွှေးတိုင်ငွေလေးထည့်ဆင်းမယ်အမွှေးတိုင်ငွေလေးကပလင်းထဲမှာဝင်သွားတာပေါ့ထည့်ဆင်းမယ်ပြာရည်ထဲကိုမကြဘူးအမွှေးရအငွှေးလေးတွေပဲထည့်မယ်ပလင်းဟာအမွှေးရအငွှေးလေးသူသားလေးဒီထက်ပို့ပြီးတော့ကျွန်တော်တို့ကနတ်သဖြူအငွှေးရရှိရဆိုတော့နတ်သဖြူနဲ့နတ်သဖြူအငွှေးရနဲ့လုံးပေါ့နတ်သဒီအငွှေးရရှိရဆိုတော့နတ်သဒီအငွှေးရတော့ဒီထက်မှာအငွှေးရဟာဒီပလင်းကိုစီကြောပြီးသားဖြစ်သွားတယ်အဲ့လိုဖြစ်သွားတဲ့ပလင်းတွေကိုအဲ့လိုဖြစ်သွားပလင်းတွေကိုရေတန့်ထည့်မယ်ရေတန့်ကြည့်ထည့်မယ်နော်အရင်ကျွန်တော်ရှေ့မှာလုပ်ခဲ့တော့မိုးရည်နဲ့လုပ်ခဲ့ဘူးလေအခုကတော့ရေသန့်ခေရောက်ပါပြီဆိုတော့ရေသန့်ထည့်မယ်ထည့်ပြီးသွားရင်ည12နာရီရနေပြီးတော့12နာရီတိတိမှာည12နာရီတိတိမှာတိတိမှာလာရောင်ကြတဲ့နေရာတစ်ခုမှာလာရောင်တက်တဲ့ကြတဲ့နေရာတစ်ခုမှာအဲ့ဒီပလင်းကိုချတာလိုက်မယ်ပြီးပြီဘာကရာယူအောင်မှလဲလို့မာသမယတို့ယူရင်ကောင်းမလားလို့မေတ္တာတို့ယူရင်ကောင်းမလားအဲ့ဒါတွေထိယူဆရာမလို့အဲ့ဒီပလင်းလေးကရေထဲကိုလာရောင်ရဲ့ဆွားရည်ကြနေတယ်လို့အနည်းဆုံး15မိနစ်ပေါ့15မိနစ်လောက်အာရုံပြုမယ်ငါရှိရရှိရပလင်းလေးကရေထဲကိုလာရောင်နဲ့အတူလာရောင်ရဲ့ဆွမ်းအားကြီးကြားရောက်နေပြီလို့အာရုံပြုငါရှိမှရှိရပလင်းတဲကရေထဲကိုလာရောင်ရဲ့ဆွမ်းငင်အားကြီးနဲ့ဆွမ်းအားကြီးဟာလာရောင်နဲ့အတူကြားနေပြီရောက်နေပြီလို့အာရုံပြုမယ်အဲ့လိုရောက်နေပြီလို့အာရုံပြုတဲ့အခါမှာတခါတလေမှာတတိယချက်ကရာဆိုတာမျိုးချက်ကရာနိုးတဲ့သူတွေအတွက်ဆိုရင်ဒီနာဒီရဲမှာအလင်းနန်းတွေပြေးနေတာအငွေ့တွေပြေးနေတာလှုပ်ခတ်နေတာမျိုးကိုထင်ရှားတွေမြင်ရတယ်မြင်ရဒါပေမဲ့အဲ့ဒီကောင်ကအဲ့လိုအထက်မှာဆွားတစ်ခုဝင်သွားတယ်ဝင်သွားတယ်ပေါ်ချောင်ချောင်လှုပ်တော့လို့တော့တချို့ထင်ကြပါပေါ့ဒါပေမဲ့ဒီဂမ်မီရဆိုတာအလုံးစမ်းကြပါလေအလုံးကိုစမ်းကြပါလေအလုံးကိုစမ်းကြပါလေစမ်းကြပါလေနော်အလုံးကိုစမ်းကြပါလေအဲ့တော့အဲ့ဒီပလင်းထဲမှာလာရောက်ခဏပြီးနောက်နေ့နောက်ပြီးတော့တရားနေ့ရောက်ပြီဆိုရင်ပလင်းကိုအဖုံးလေးဖုံးလာမယ်ဘုရားကျောင်းတော်ကမြင့်တဲ့နေရာမှာထားမယ်ဒါဆိုရင်လာရောက်ခံသောရေစင်တော်တို့မဟုတ်လာရောက်လှုံထားသောရေစင်တော်ရသွားပြီအဲ့တော့အဲ့ဒီရေစင်တော်ဘာသုံးမှလဲတဲ့နံပါတ်1နံပါတ်1ပေါ့နော်အဲ့ဒီလာရောက်လှုံထားတဲ့ရေကိုလက်ညှိုးလေးနဲ့တွတ်ပြီးတော့တနင်္လာနေ့ကျပတ်စံကိုတွတ်ကြည့်လိုက်တော့တွေ့ကြည့်လိုက်ခုနှစ်ရက်အတွင်းမှာအလွန်ထင်ရှားတော့ပတ်ဆိုင်ရတယ်အာကိုရစ်အကျင့်ကောင်းများစွာအဲ့တော့ပတ်ဆိုင်ရတယ်ဆိုတော့ဒီလိုလေကိုကဘယ်ရင်ဟောတယ်တနေ့လုံးဟောရင်5 6000ပေါ့3 4000ပေါ့ဒီတန်ပို့ဒါပေမဲ့ဒါတွေ့လိုက်လို့ရှင်ခြံရောက်သွားလို့အောင်မြင်သွားလို့တသိန်းလှူခြင်းလို့ပါအာကျမ်းမာကြီးကောင်းသွားလို့အဲ့ဒါဘာလှူခြင်းလို့ပါဆိုရက်အပူပေါ့အပူစုတွေပေါ့နော်အပူစုကြီးတွေအဲ့ထူကြရတာဆိုတော့ကျွန်တော်ကိုကြိုးစားအထုတ်မှုရှိတဲ့အပေါ်မှာ
ဆွမ်းငင်ရတခုနဲ့အွန်လိုင်းသင်လိုက်ဖြစ်လာတာကိုကလူတယောက်ပဲခေါ်ထားတယ်ဒါပေမဲ့အဲ့လူကနောက်ကအဖော်ပေါင်းတွေမှာပါလာတယ်ပဲကိုစီကိုပတ်စံတော့ပုံမှန်တိုင်းဝင်တယ်ဒါပေမဲ့အဲ့ပတ်စံနောက်မှာအဖော်ပေါင်းတွေပါလာဒါလေးတို့လိုက်အဲ့ဒါလိုက်အောင်လှုံထားတဲ့ရေရဲ့လိုက်အောင်လှုံထားတဲ့ရေရဲ့ဒါဆွမ်းပါပဲအဲ့တော့ဘေးရင်ကောင်းအဲ့တရီလာခြင်းလေလွယ်တာပေါ့ပခက်လေအဲ့ရင်လေးကိုရင်မွေးလေးနဲ့ပွားပြီးတော့ရှေ့ကိုဖြတ်ပါလိုက်အဲ့လာငင်အောင်ဆွမ်းငင်အောင်လူလာစီခြင်းလူလာတယ်ငွေလာစီခြင်းငွေလာတယ်ဟုတ်မော်တော်ကားလူခြင်းနဲ့လူပြောင်းဟာအဲ့လာရောင်လုံသားရင်ရှင်နဲ့လမ်းမှာတွေ့တဲ့ကားလေးကိုပုတ်တယ်လက်ကိုဆုပ်ပြီးပုတ်တယ်ကားလေးရဲ့ချစ်ဖို့ကောင်းလိုက်တာငင်ငါနဲ့လာနေပါအဲ့မျိုးစားကားမျိုးကိုရောက်တယ်အဲ့ဒီလူနဲ့ပဲအဘမင်းသိခါဟာပါကြရုပ်စီပြီးတော့ခန္ဓာယခီးဆိုင်ကိုတော့ဘူးလေဆရာသခင်နေလဲရှေ့မှာလက်တွေသုံးချသွားတယ်ကျွန်တော်ဒီနေ့ဒီချိန်ထိတယ်ကုသိုလ်ကံအကျိုးပေးရှိသလားလိုက်အောင်ခံတော့ရည်စင်အကျိုးထူးတွေရဖို့တယ်အဲ့တော့ခုဒီတပေါင်းလာပြင်းနေဟာတာမန်အချိန်ခါမျိုးမဟုတ်ဘူးဓာတ်တွေပေါင်းတဲ့ကောင်းတဲ့အချိန်ခင်ကောင်းတဲ့နေ့မြန်အချိန်ခါဖြစ်တာဆိုတော့ကျွန်တော်ဆွေမျိုးတွေကျွန်တော်ပရိသတ်တွေကျွန်တော်မိဘတငယ်ချင်းတွေကျွန်တော်ရဲ့ပထမဆက်တွေအကုန်လုံးဒီလာပြင်းညမှာကိုယ်တိုင်ကိုကြလာရောက်လှုံ့ဖို့အတွက်ခက်ခဲရှိတယ်ဆိုရင်တောင်မှလွယ်လွယ်ကူကူပလင်းလေးတစ်လုံးချပြီးတော့လာရောက်လို့နဲ့ရည်ချမ်းလေးတစ်ခုကိုကိုကိုစီရင်ကြပါလားလို့တိုက်တွန်းချင်ပါတယ်အဲ့လိုခါကြတော့ကျွန်တော်တို့ကပြင်းနေမစီရင်ဘူးအိတ်ချင်တာပေါ့ဆရာခန့်စီရင်ပေးတာလူချင်တာပေါ့လို့ပူဇော်ကြတဲ့လူလည်းရှိမှာပဲเนาะပူဇော်ကြတဲ့လူလည်းရှိမှာပဲအဲ့တော့အဲ့လိုပူဇော်တဲ့သူတွေလည်းပဲပြီးရင်ကျွန်တော်ပြီးမှာပေါ့ဒါပေမဲ့ကိုကိုတိုင်ချက်စားတဲ့ထမင်းနဲ့သူများချက်မိစားတဲ့ထမင်းနဲ့အရသာချင်းရောအချင်းတွေရောကွာမှုတွေရှိပါတယ်အဲ့တော့ကိုကိုတိုင်စူးစားစီစဉ်တဲ့သဘောဆန္ဒလေးရှိလို့ဒီအကြောင်းအရာကိုအချင်းကုန်ခံတကူးတကက်ဒီလိုပြောပြပေးတာဖြစ်တယ်အဲ့တော့မလုပ်ချင်ပါဘူးလူချင်းတပတ်ဆိုရင်လည်းကျွန်တော်စီမှာမေတ္တာနဲ့ဆောင်လာယူနိုင်မှာမှာလာယူနိုင်မှာပါအမဘူကျွန်တော်တို့ကကျွန်တော်တို့ကိုကျွန်တော်တို့စိတ်မချဘူးဆရာခန့်လောက်တာမှစိတ်ချခြင်းလဲဆိုတဲ့သူတွေအတွက်လည်းလက်ဆောင်ပေးမှာပါအဲ့လိုပဲကျွန်တော်စီမှာဘီရင်ဟောစရံအနန္တနဲ့သူတွေကလိနာမယ်ပြီးအနန္တနဲ့သူတွေဘီရင်လာမီးတဲ့သူတွေကျွန်တော်စီမှာပတိဝယ်တဲ့သူတွေအဆောင်စီရင်အပ်တဲ့သူတွေအလုံးတွေပဲအခုလာမဲ့တပေါင်းလာပြီကနေမြန်မာနှစ်စံတရနေ့တိုင်အောင်ကျွန်တော်လာရောက်လုံးသားတဲ့ရေစင်တော်လေးတွေတယောက်ကိုနဲဖွဲ့ပြီးဖို့အတွက်ကျွန်တော်ပလင်းကြီးအကြီးကြီးနေနဲ့ကျွန်တော်စီရင်သားပါမယ်ဆိုတဲ့အကြောင်းဒီနေရာကနေချင်ညာမောင်းခတ်လိုက်တယ်နော်ရေလေးတမုံတစ်စက်ပဲဒါပေမဲ့မတူထူးခြားမှုတွေအများကြီးနဲ့ကိုလိုရာခေါ်နိုင်ဖို့ရအောင်စွမ်းအားနေကျွန်တော်လက်ဆောင်ပေးချင်ပါတယ်နော်ကြဲရတော့ရင်ကွယ်ရင်လုံးလို့ရပြီနော်ဘယ်ချိန်ပြန်သေးရမလဲဆရာကဆက်တွေ့ပြီနော်ည12နာရီကနေလိုက်အောင်လုပ်မယ်နေမထွက်ခင်ပေါ့4နာရီလောက်ပြန်သိမ့်နေနော်4နာရီကျွန်တော်လုံရမယ်လို့ပြောထားတယ်လေ12နာရီကနေ4နာရီလုံရမယ်နော်လုံပြီးတော့အဲ့တော့အသုံးပြုမယ်ထူပါလိမ့်မယ်ထူလိမ့်မယ်နော်မေတ္တာရေးအတွက်လားထူလိမ့်မယ်ငွေကြေးဒုက္ခချမ်းသာအတွက်လားထူလိမ့်မယ်အသက်ရှိဖို့အတွက်လားထူပါလိမ့်မယ်ဘဝမှာစัจ java ရဲ့တကူသိတိနဲ့စီရင်ရတဲ့အစီရင်တွေဟာအလွန်ကိုအလွန်အစွမ်းထက်ပါတယ်နော်အလွန်အစွမ်းထက်ပါတယ်ကောင်းကျိုးချမ်းသာတွေအများကြီးရပါလိမ့်မယ်အဲ့တော့လာရောင်လှုံထားတဲ့ရည်စင်တော်အစီရင်ကိုအားလုံးကိုအိတ်တော်ဖာမောက်ပြောပြပြီးသွားပြီကိုကိုတိုင်းလုပ်လို့ရပြီနော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်ရည်စင်လေးနဲ့လာရောက်ပြီးသွင်းကြပါလေရောကြပါလေဆိုရင်ကျွန်တော်တို့ရန်ကုန်မြို့ရွှေဘုံဖျားရဲ့တောင်ဘက်မြို့ငားကန်ကြီးရှိတဲ့မာဝင်းကြီးဖျားရဲ့ဗေဒင်ကားလေးမှာတောက်ကြစနေတနင်္ဂနွေနေ့နေ့၄ရက်ကိုမနေ့စနေရနေ့12နာရီအတွင်းလက်ဆောင်လာရောက်တောင်းနိုင်ပါတယ်လက်ဆောင်လာတောင်းနိုင်ပါတယ်အလွန်စွမ်းထက်အောင်ကျွန်တော်တစ္ဆာဒိဋ္ဌံပြုပြီးလက်ဆောင်ပေးပါမယ်နော်လက်ဆောင်ပြုမယ်ကျွန်တော်ကဘေးနေမမေးနိုင်ဘူးဘေးနေမေးဖို့လည်းဝါသနာမပါဘူးဆရာခန့်ပြောတဲ့အဘမင်းသိခါလို့ပြောသွားတဲ့လာရောက်လှုံထားတဲ့ရည်စင်တော်လေးတော့လက်ဆောင်လိုချင်တယ်ဆိုရင်လည်းအာမနာပါနဲ့လာလို့ရပါတယ်နော်ကျမကြီးကောင်းမွန်လို့အတွက်လည်းဒီရည်စင်တော်အသုံးလို့ရနည်းရှိရဲ့ကျွန်တော်ကငွေခေါ်တဲ့နည်းလေးတစ်ခုတင်ပြောပြလိုက်တာလေညာရှိရင်ရှိသလားအများကြီးသုံးလို့ရရှိရဲ့နော်ကဲကောင်းပြီတခြင်းတစ်ပုတ်မှာ
เนาะเช่นเดียวมาว่าทุกจังจังกามิยะอาจารย์เนี่ยได้ใช้เนี่ยครับไม่ใช่อ่ะได้ใช้เนี่ยอาศัยมีเลยใช่อ่ะญา12นายเนี่ยมันเนี่ย4นายทุติยลงมาเนาะได้ไม่ใช่อ่ะไอ้တော့ไอ้ชื่อนามเนี่ยညှို့တတ်သောပင်လယ်နဲ့ဆွဲငင်သောလမ်းမင်းပင်လယ်ဟာအလွန်ညှို့အားဆွာအားရမ်းကြီးတယ်လမ်းမင်းဟာဆွဲငင်အားရမ်းကြီးညှို့တဲ့လူရယ်ဆွဲငင်တဲ့လူရယ်နှစ်ခုတွေ့တဲ့အခါမှာဒီရေဆိုတာဖြစ်လာဒီရေဆိုတာရေတွေကမြင့်ကိုတက်လာမြင့်သွားတယ်ဆိုတာထူးခြားမှုပဲအဲ့တခုပဲလေထူးခြားမှုကအဲ့တခုပဲအဲ့တခုပဲเนาะအမေမမိလိုက်ဘူးတဲ့အေးအမေမမိလိုက်ဘူးဆိုရင်တော့ပြီးကမှအစပြန်ကြည့်လိုက်တော့เนาะအဲ့တခုပဲအဲ့တော့ကျွန်တော်တို့ကပင်လယ်ရေကိုအသုံးချရတယ်အများကြီးရှိတယ်။အဲတခါတော့ကျွန်တော်တို့ကမြေခွက်ကြီးအကြဲကြီးတစ်ခွက်ရောင်းထုတ်လို့အတွက်ဂမ္မီယပညာရရအပင်လယ်ရေနဲ့ပတ်ဖြန်လိုက်မယ်ဆိုရင်တော့ခမမြေခွက်ကြီးရောင်းထွက်သွားမယ်။အဲအဲ့မှာအဲ့ဘောစီရတယ်။အပင်လယ်ရေဆိုဆရာတယ်ကျွန်တော်တပတ်တွင်ရောင်းအောင်လုပ်ပေးမယ်ကျွန်တော်လည်းချောင်းသာသွားခြင်းနေတာနဲ့အတော်ပဲတဲ့အမေကွာဘင်းရင်ဆရာရေရာသူချောင်းသာသွားဖို့တော့မှာပဲဝင်တဲ့ပါသေးတယ်အမှန်တကယ်တော့ဂမ်ဘီယာမှာပင်လယ်ဆိုတော့ပင်လယ်ရဲ့တော့ခံမှာမဟုတ်ပါဘူးကျွန်တော်တို့ကစားနဲ့ရေစားတစုံရေစားတစုံရေကိုစုံစားတစုံရေကိုစုံအဲ့လိုစားနဲ့ရေနဲ့စားတစရေကိုစားပေါ့နော်စားတစရေကိုစားရောင်းလိုက်ရင်ပင်လယ်လို့သတ်မှတ်လို့ရတယ်အဲကြောင့်မလို့မကောင်းဆိုးဝါးတွေရှိနေဆိုရင်လည်းစားတစုံနဲ့ရေကိုစုံနဲ့ရောပြီးပတ်ပြန်လိုက်ရင်မကောင်းဆိုးဝါးတွေပပျောက်တယ်ထို့သူအယောင်းထိုင်းနေတဲ့ပစ္စည်းတွေဆိုရင်လည်းစားတစုံရေကိုစုံရောပြီးတော့ပပျောက်ရင်လည်းအစွမ်းထက်တယ်အဲ့ဒီမှာမှအခုလာပြင်းနေမှာလာပြင်းနေမှာပေါ့နော်လာရောင်ခံတဲ့အခါမှာကျွန်တော်တို့ကခုနစားရည်ကိုစားရည်ကိုလာရောင်ခံတဲ့ရေနဲ့တူတွဲပြီးတော့ထားမယ်အဲ့ဒီရတော့ကျွန်တော်တို့တွေကမကောင်းဆိုးဝါးတွေနှင်ထုတ်ပြတဲ့အခါမှာအသုံးပြုလို့ရတယ်ဒါကြောင့်မလို့ကိုယ်စီကိုမကောင်းဆိုးဝါးတွေမလာနိုင်အောင်စားကိုရေဖြောပြီးတော့စိတ်တုံးလေးမှာထည့်ပြီးတော့ချထားရင်လည်းလုပ်လို့ရပါတယ်เนาะနိုင်ငံသားမှာဆိုရင်လည်းဘယ်အချိန်လောက်အောင်လဲရှင်းတယ်နိုင်ငံသားမှာဆိုရင်တော့လခေါင်းပေါ်တက်တဲ့ရောက်တဲ့အချိန်လောက်ပါတယ်เนาะလခေါင်းပေါ်တက်တဲ့ရောက်တဲ့အချိန်လေး၄နိုင်ကြောင်လောက်ပါတယ်စိတ်တုံးလေးထဲမှာခုနလရောင်ခံထားတဲ့စားဖြော်ရင်ပင်လယ်ရေလေးကိုစိုင်းရဲ့တနေရာလေးမှာထားလိုက်မယ်ဆိုကိုယ်စံသူများဆုံးတိုက်နတ်တိုက်အောက်လန်တိုက်မိစံတိုက်ကန်နေနန်နေတိုက်ဒက်စင်မကောင်းတဲ့စီမံတွေလုပ်လို့မရဘူးဆိုတဲ့အကြောင်းဒီနေ့ညတကယ်ကိုအထူးစွမ်းနဲ့အထူးစွမ်းနဲ့ရေရာနီလန်ကောင်းအစီရင်လေးကိုလည်းလမ်းညွှန်ပေးလိုက်ပါတယ်เนาะကြောင့်မိတ်ဆွေများအားလုံးကျင့်တတ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်စီမံဗီဒီယိုမေးမြန်းချင်တယ်ဆိုရင်ဖုန်းနံပါတ် 893-135 ကိုမနေ့စနေနေ့ညနေ၄နာရီတွင်ကြိုတင်ဆက်သွယ်ဆင်းပေးပြီးလာရောက်မေးမြန်းနိုင်ပါတယ်ဗီဒီယိုငါ့ကိုတော့မာဝူးစီယာဖျားလက်ကဏ္ဍငါးကဏ္ဍမှာခွင့်လင်းထားပါတယ်တောက်ကြစနေတနင်္ဂနွေတနင်္လာ၄ရက်မနေ့စနေရက်နေ့ညနေ၄နာရီတိခွင့်လင်းထားပါတယ်ကဲအားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာပါစေလူရဆန္ဒပြည့်ကြပါစေစကြဝဠာကြီးရဲ့တကုသိတိဖြစ်တဲ့လာယောင်ရဲ့ဆွဲငင်အောက်မှာလူရဆန္ဒပြည့်ကြပါစေလို့ဆန္ဒပြုပါတယ်လူရဆန္ဒအားလုံးပြည့်ကြပါစေအလိုရှိရာကိုဆွဲငင်ယူနိုင်တဲ့သူတွေဖြစ်ကြပါစေလို့ဆုတောင်းမြတ်တာပို့တာပါတယ်။ကောင်းကျိုးချမ်းသာအပြည့်အစုံပြည့်ပါစေခင်ဗျာ။